ူးစက်ယောဂါဆိုတာကဗိုင်းရပ်စ်တွေ၊ဘက်တီးရီးယားတွေ၊မှိုတွေ၊ပါရာဆိုက်တွေကနေတဆင့်ကူးစက်ကပ်ညိပြီးဖြစ်ပေါ်တဲ့ယောဂါတွေပါ။လက်ရှိကမ္ဘာတစ်လုံးမှာကပ်ဖေးအသွင်နဲ့ပြည့်နှက်နေတဲ့ COVID-19 ကနေစလို့တုတ်ကွေး၊ငှက်ဖျား၊ရိုးရိုးအဖျားနဲ့ဝမ်းပြေဝမ်းလျှောတွေဟာလည်းကူးစက်ယောဂါအမျိုးအစားတွေပါ။တုတ်ကွေးအဖျားစားတဲ့ကူးစက်ယောဂါတွေကနေပြန်လည်တက်တာလာချိန်မှာအစာအသောက်ပြတ်တာချက်ချင်းပြန်လည်အာရုံပြည့်ဖြူလာဖို့အချိန်ကျန်ကြာတာတွေရင်ဆိုင်ရတတ်ပါတယ်။ဒီလိုအခြေအနေတွေကိုဖြတ်ကျော်ဖို့ဆိုရင်လူရဲ့ခန္ဓာကိုယ်ခုခံအားစနစ်ကိုအားဖြည့်ပေးပြီးပုံမှန်အခြေအနေကိုအလင်းအမှန်ပြန်ရအောင်ကူညီပေးမဲ့အစားအသောက်မျိုးတွေကိုနှီးဝဲစားသုံးပေးဖို့လိုအပ်ပါတယ်။ဒါပေမဲ့နလန်ထခါစလူနာတွေတိုင်းအစားအသောက်ပြတ်တဲ့ပြဿနာနဲ့ရင်ဆိုင်ရတတ်ပါတယ်။အစားအသောက်စားခြင်းစိတ်နှေးပါနေတာကြောင့်ဘာမှမစားဖြစ်ကြတဲ့အခါငကူအတိုင်းထူထူထောင်ထောင်ပြန်ဖြစ်လာဖို့အခြေအများကြီးယူရတတ်ပါတယ်။ဒါကြောင့်အစားအသောက်ပြတ်တဲ့ဝေဒနာကိုရှောင်လွဲကအရသာရှိရှိနဲ့မိဝမ်းစားတော့ပြီးနလန်ထလူနာကိုလည်းအနည်းအမြန်ထူထူထောင်ထောင်ဖြစ်လာအောင်ကူညီပေးနိုင်တဲ့အစားအစာခုနှစ်မျိုးကိုဖော်ပြပေးခြင်းပါတယ်။ကျမကြီးနဲ့ပတ်သက်တဲ့ဆောင်းမားတွေကိုအချိန်နဲ့တပြင်းညီသိရှိနိုင်စေဖို့ဗီဒီယိုရဲ့ညာဘက်အောင်နာမှာရှိတဲ့ Subscribe ကိုနှိပ်ပြီးတော့နောက်ထပ်ဗီဒီယိုတွေတင်ရင်လည်းအတိအသေးချက်ရအောင်ခေါင်းပုံစံလေးကိုနှိပ်ခဲ့ပေးပါအောင်နော်။တားညက်ပေါင်မုတ်အတားညက်ပေါင်မုတ်တွေဟာအရသာရှိလာတယ်လို့ Protein တက်လဲကျဲဝစာပါဝင်နေပါတယ်။ပေါင်မုတ်အတိအရွက်အသားတွေနဲ့ဖန်တီးထားတာမို့အာဟာရပြည့်ဝတယ်လို့ကိုနှစ်သက်ရအသားအရသာမျိုးကိုရွေးချယ်စားသုံးလို့ရတာကလည်းနလန်ထခါစလူနာတွေအတွက်အစာအသောက်ပြည့်မှုပြဿနာကိုဖြေရှင်းပေးနိုင်စေမှာဖြစ်ပါတယ်။ကျန်းမာရေးပညာရှင်တွေကတော့ကျင့်စဉ်သားအသားညက်ပေါင်ပေါင်းကိုအဓိကရွေးချယ်စားသုံးဖို့အကြံပေးထားပါတယ်။တဘာဝတည်တည်ဖြော်ရည်တတိဖြော်ရည်တွေဟာကျန်းမာရေးအခြေအနေအလုံးအတွက်ကောင်းမွန်တဲ့ဓာတ်စာတစ်မျိုးဖြစ်ပါတယ်။အသင့်ပြတတိဖြော်ရည်တွေဟာကျန်းမာရေးနဲ့ကိုက်ညီမှုမရှိလာပါဘူး။ကိုနှစ်သက်ရာတတိကိုရွေးချယ်ပြီးတဘာဝအတိုင်းဖြော်ဆက်ထားတဲ့တတိဖြော်ရည်တွေကိုသာမျှဝေတင်ပါတယ်။တတိဖြော်ရည်တွေဟာကိုယ်ကအစနစ်ကိုညှင့်တည်ပေးနိုင်တယ်လို့အလျင်အမြန် recovery ဖြစ်စေဖို့လည်းအထောက်အကူဖြစ်စေပါလိမ့်မယ်။စက်သားစုပ်ပြုတ်စက်စုပ်ပြုတ်ဆိုရင်လူတော်တော်များများကလူမမာစားလို့မြင်တတ်ကြပါတယ်။တကယ်ကကျဆွပြုတ်ကိုဖိုးဖွဲရရအမဲဆုံဆုံနဲ့ပြုတ်ပြီးစားပေးရင်အရသာလည်းရှိလာတယ်လို့နလန်ပြန်ထတာမျက်စံအောင်လဲအထောက်အကူပေးပါတယ်။ကြိုက်တက်လို့ခြင်းနဲ့ကျက်သွွန်မြူလေးပါထည့်ပြီးပြုတ်စားမယ်ဆိုရင်ကိုကံအားစနစ်ကိုလည်းညှင့်တင်ပေးအောင်မှာဖြစ်ပါတယ်။လက်ဖက်ရည်ချမ်း၊ရင်နွေးချမ်းပူပူ၊လက်ဖက်စင်းမဲဖြစ်ဖြစ်၊ဇပယ်ရနဲ့လက်ဖက်ချောက်ပဲဖြစ်ဖြစ်၊ပူလောင်းမဲဖြစ်ဖြစ်၊လက်ဖက်နှက်ပဲဖြစ်ဖြစ်ကိုနှစ်သက်ရလက်ဖက်ချောက်အမျိုးအစားကိုသုံးပြီးနေ့စဉ်ရင်နွေးချမ်းမြေဝဲပေးပါ။ရင်နွေးဟာကျမရည်နဲ့တင့်လျော်တယ်လို့လက်ဖက်ရွက်ကလည်းအန်တီအောက်ဆီဒန့်တွေကျွေးဝါးစွာပါဝင်နေတာမို့ကျမရည်ကိုအထောက်အကူဖြစ်စေပါတယ်။ရင်တွေးကိုမတောက်ခင်တက်မြားရည်တစွန်းစာလောက်ခတ်ပြီးအနက်ရှူရှိုက်ပေးတဲ့အလေးထားလေးနဲ့လုပ်ကြည့်ပါ။အသက်ရှူလမ်းကြောင်းကိုကောင်းမွန်တန့်စင်စေပြီးလေကြောင်းနာတာကိုလည်းတတ်တာစေနိုင်ပါတယ်။ငပြောသည်ငပြောသည်ကိုတော့အစာပြေစာပဲဖြစ်ဖြစ်မနက်ခင်းမနက်စာပဲဖြစ်ဖြစ်ညစာအနီးနဲ့ပဲဖြစ်ဖြစ်အမိဝဲပေးလို့ရပါတယ်။ကြိုက်တယ်လို့ပုံစံမျိုးနဲ့အမိဝဲစားသုံးပေးလို့ရပါတယ်။အစာအိမ်နဲ့အစာချီဖြတ်မှုစနစ်ကိုအထောက်အကူပေးနိုင်ပြီးတော့ဝမ်းသွားတာအန်နာနဲ့ဗိုက်အောင်နာကိုလည်းတတ်တာစေနိုင်ပါတယ်။ပေါင်မုံမီးခင်မနက်ခင်းမှမနက်စာဖြစ်ပေါင်မုံမီးခင်လေးစားပေးတာကလည်းအဖျားတတ်တာပြီးနလန်ထခါစလူနာတွေအလှအမြန်ပြန်တတ်တာလာစေဖို့အထောက်အကူဖြစ်စေပါတယ်။စက်သားပြုံးနဲ့တွဲဖက်မိဝဲတာမျိုးငပြိုးသီးနဲ့တွဲဖက်စားသုံးတာမျိုးလုပ်ရင်ပိုကောင်းပါတယ်။မလို့အဖက်ပိုက်စာရာမျိုးကိုရှော့ချပေးနိုင်ပါတယ်။အဟာရဗေဒပညာရှင်တွေကတော့ကုသယောဂတွေကနေနလန်ထလာတဲ့လူနာတွေအနေနဲ့ whole grain bread တွေကိုပုံမမီဝဲစားသုံးပေးတဲ့လို့လမ်းညွှန်ထားပါတယ်။အနက်ရောင်ချောကလက်ယူမှုအလွန်ခက်လာပါတယ်။အနက်ရောင်ချောကလက်တွေဟာအဖျားဝေဒနာကနေနလန်ထခါစလူနာတွေအတွက်အထူးသင့်လျော်တဲ့ဖြည့်စွက်စာတစ်မျိုးဖြစ်ပါတယ်။ dark chocolate မှာ theobromine လို့ခေါ်တဲ့ antioxidant တစ်မျိုးကျွေးဝါးစွာပါဝင်နေပြီးတိတက်ဟာချောင်းဆိုးဝေဒနာကိုလည်းတတ်တာစေပါတယ်။ဒါအပြင်ဂျင်းပြုတ်ရည်၊လိမ္မော်သီး၊ရူးရူးရည်၊ဂရိတိန်ရည်၊ဘလူးဘယ်ရီ၊ဂျင်းစင်းလက်ဖြစ်ရည်၊ခရမ်းကျင်သီး၊ဆာမွန်ငါ၊ပန်းကော်ဘီစိမ်း၊တန်လွင်စီ၊ကညွတ်၊ဥအမျိုးမျိုးနဲ့ပန်းသင်းတွေကိုလည်းနှီးဝဲပေးသင့်ပြီးအဆိုပါအစားစာတွေကလည်းကူးစက်ဝေဒနာကနေပြန်လည်တတ်တာလာတဲ့နန္ဒထကာစာလူနာတွေကိုအထောက်အကူဖြစ်စေမှာဖြစ်ပါတယ်။ဒါအပြင်အာဟာရပြည့်ဝလုံလောက်စွာထွက်သွင်းထုတ်လုပ်ထားတဲ့အာဟာရဖြည့်စွက်စာတွေကလည်းနလန်ထလူနာကိုမြန်မြန်အားဖြည့်စေဖို့အကောင်းဆုံးအားဖြည့်အစားအစာတွေပဲဖြစ်ပါတယ်။ဒီဆောင်မကို Hello Hair Group ကအေးသားတင်ဆက်ထားတာဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။